အားလုံးပဲမင်္ဂလာပါမြန်မာနိုင်ငံဝယ်ချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့အတင်ဆက်ပေးမယ့်အကြောင်းအရာတွေကတော့အစုလိုက်ပြုံလိုက်တက်ခဲ့တဲ့မိုးသီးဆိုရင်ရက်စက်ရုံမှမများဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အကြောင်းအရာလေးမစားခင်ပါကျွန်တော်ရဲ့ channel လေးကိုလိုက်ကန်subscribe လေးနဲ့အားပေးသွားကြပါအောင်ခင်ဗျာထောင်ကိုရရှိတဲ့ရှင်ဒီမိုကရေစီအရေးကြီးအပြီးမှာကျောင်းသားတွေကနေဆက်ဒေသကိုထွက်ခဲ့စဉ်ကအများစုအသက်19နှစ်ပုံရှင်လောက်များပါတယ်တချို့ဆယ်လေးဆယ်ငါးနှစ်အရွယ်ငယ်ရွယ်သူတွေပါသလိုမိုးသီးနဲ့အောင်နိုင်တို့လိုနှစ်ဆယ်ရှောင်းနှစ်ဆယ်ခွန်အရွယ်ရောက်ပြီးသူများလည်းပါခဲ့ကြပါတယ်စစ်တပ်ကိုလက်နက်ကင်ပြန်တိုက်ခိုက်မယ်ဆိုပြီး
ါတယ်သူတို့ရဲ့ဒေါ်လာကြီးအဖွဲ့အစည်းသူတို့ရဲ့ခေါင်းဆောင်ဆိုသူများနဲ့သူတို့ရဲ့အပေါင်းအသင်းအရှင်ချင်းဟာသူတို့ရဲ့မိသားစုတွေပဲဖြစ်ပါတယ်နေဆက်မှာចောင်းသားရှုရန်သူလူလို့ဆွဆဲခံရပြီးလူမျိုးစုဖွဲ့စည်းတွေရဲ့တပ်ဖြတ်ခြင်းကိုလည်းခံခဲ့ရပါတယ်အကြီးတန်းဆုံးနဲ့ရင်နာတဲ့အကောင်းဆုံးကတော့ចောင်းသားဆိုတဲ့အမိခံထားတဲ့ခေါင်းဆောင်အချို့ကအုပ်စုဖွဲ့ပြီးចောင်းသားတွေကိုရန်သူလူအဖြစ်ဆွဆဲပြီးညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့ခြင်းပါပဲမိမိကိုယ်ကျိုးအတွက်တခုမှမပါပဲတိုင်းပြည်အတွက်ဆိုပြီးမိဘတွေကိုစုံပြီးထွက်လာခဲ့တဲ့ចောင်းသားလူငယ်တွေဟာလာပေါင်းများစွာလူမဆန်စွာညှဉ်းပန်းနှိပ်စက်ခံပြီးမှတပ်ဖြတ်ခံခဲ့ရတာပဲဖြစ်ပါတယ်တရမဟုတ်ပါဘူးတပတ်လည်းမကပါဘူးတလလည်းမကပြန်ပါဘူးလာပေါင်းများစွာရဲရဲဆက်ဆက်ညှင်းဆဲပြီးမှတိရစ္ဆာန်တွေလိုတပ်ဖြတ်ခဲ့ကြပါတယ်အမှုစည်းဆောင်ကကုထေးနိုင်ကိုစစ်တပ်တချို့အဖြစ်ဆွဆွဲပြီးဖမ်းဆီးခဲ့ပါတယ်ဤပေါင်းလုံးတိရစ္ဆာန်တကောင်လုံးရဲရဲဆက်ဆက်စစ်ဆီးခဲ့ပါတယ်ထိုင်လို့ထားလို့မရတဲ့မြေကြီးကျွန်းထဲမှာလာပေါင်းများစွာထားခဲ့တဲ့အတွက်ကိုထေးနိုင်တကိုယ်လုံးခေါင်းမအစ6တော့အထိကိုင်းများဆွဲပြီးတကိုယ်လုံးနှူခဲ့ရပါတယ်ကိုထေးနိုင်ကိုထားခဲ့တဲ့အချုပ်ခန်းကိုဆောင်းရတဲ့ ABSDF ចောင်းသားလေးကကိုထေးနိုင်ကမျက်ရည်တွေကျပြီးသူ့ကိုတပစ်ပေးဖို့တောင်းပန်ခဲ့တယ်လို့ပြန်ပြောပြခဲ့ပူပါတယ်မူဒီဆောင်ကထေးနိုင်ကိုလွယ်လွယ်ဖြစ်သေးခွင့်မပေးခဲ့ပါဘူးအရှင်ကြမြတ်စွာအားရအောင်ညှင်းဆဲပြီးနောက်ဆုံးစခန်းပြောင်းရတဲ့အခါမှာတပ်ပစ်ခဲ့ပါတယ်ကိုထီးနိုင်ကိုတိတဲ့လူများအားလုံးဟာကိုထီးနိုင်ဟာတော်တော်တက်တီကောင်းစိတ်တဲ့ခိုင်မာတဲ့သူဖြစ်တယ်ဆိုတာကိုသိကြပါတယ်ကိုထီးနိုင်ရဲ့ညီကိုမောင်မအားလုံးဟာ1988အရေးခင်းကြီးမှာတက်ကြစွာပါဝင်ခဲ့ရတဲ့သူတွေပါယခုမြန်မာပြည်မှာရောက်နေတဲ့နိုင်အောင်နဲ့ထိုင်းနိုင်ငံမှာရှိတဲ့အောင်နိုင်တို့ခေါင်းဆောင်ပြီးចောင်းသားចောင်းသူတရားခန့်ကိုအစိုးရတချို့အဖြစ်ဆွဆွဲပြီးဖမ်းဆီးခဲ့ပါတယ်လာပေါင်းများစွာတွန်ယုံလူမကြားရဲဝန်လောက်အောင်ရက်ဆက်ရုံမှာတော့နီလန်နဲ့အင်ပန်နှိပ်ဆက်ပြီး38ယောက်ကိုတပ်ဖြတ်ခဲ့ပါတယ်။အများစုဟာခေါင်းဖြတ်တပ်ဖြတ်ရှင်ခံခဲ့ရပါတယ်။အသက်16နှစ်အရွယ်နဲ့တိုးခိုခဲ့တဲ့ចောင်းသူမခင်ကျော်ဦးကိုမတက်ခင်ညှဉ်းပန်းတဲ့အချိန်ကာလအတွင်းတပ်ဖြတ်ခံရတဲ့ចောင်းသားတို့ရဲ့ရုပ်အလောင်းကိုလူအများရှိမှကာမဆက်ချက်ခိုင်းပါတယ်။နောက်မခင်ကျော်ဦးရဲ့မိမအင်္ကာတို့ကိုတိုးပြတိုးကရှာဖွေခြင်းပါဇက်အတွင်းတံမြောင်ဖြင့်ထိုးငွေခြင်းများပြုလုပ်ပြီးစစ်ဆေးခဲ့ပါတယ်။ဟန်တီကကျောင်းသားတွေရဲ့ရှီလက်များကိုမိုင်းမိုးများရှီနှောင်ပြီးပြေးခိုင်းခြင်းလက်ချောင်းများဖျက်ပြီးလေဘင်းတွင်ပြန်ဆွဲခိုင်းထားခြင်းတွေလက်ကိုခိုးဖျက်ပြီးပါဇက်မှာပြန်ကိုက်ခိုင်းခြင်းခေါင်းပြတ်တက်ခံရတဲ့သူတွေရဲ့လေဘင်းကပြတ်ထွက်တဲ့တွေးကိုတခြားဟန်တီကကျောင်းသားတယောက်ကိုတောက်ခိုင်းခြင်းအရှားနီလန်းပေါင်းစုံနဲ့မတက်ခင်လာပေါင်းများစွာညှင်းဆဲခဲ့ပါတယ်မိဘအွယ်ရောက်လာခဲ့ပြီဖြစ်တဲ့ကိုကိုတိုင်းမိဘဖြစ်လာပြီဖြစ်တဲ့ကျွန်တော်တို့ခမရတို့တွေလည်းမိဘမေတ္တာနဲ့တန်ရုံးစဉ်ကိုပုံနာလည်လာကြမှာပါအခုလိုအချိန်မှာအပြောင်းလဲတွေဖြစ်ပြီးចောင်းသားတချို့မြန်မာပြည်ပြန်လာခဲ့ရပြီဆိုတော့တက်ရှိဆင်ကြရှိသေးတဲ့မိဘတိုင်းကသူတို့ရဲ့သားသမီးတွေကိုညှော်ကြမှာပါညီတွေညီမတွေအကိုတွေအမတွေကိုညှော်ကြမှာပါနိုင်အောင်နဲ့မူသီဆောင်ရဲ့တက်ဖြတ်ခြင်းခံခဲ့ရတဲ့ចောင်းသားလေးတွေရဲ့မိဘညီကိုမောင်မတွေနေရာမှာကိုရင်းစာကြည့်ကြပါသူတို့လည်းတခြားမိသားစုတွေလိုညှော်ရင်ကြမှာပါတခြားမိသားစုတွေပြန်လဲဆုံးကြည့်လို့ပျော်ရွှင်နေချိန်မှာသူတို့သားသမီးတွေဘယ်တော့မှပြန်မလာတော့ဘူးဆိုတဲ့အတိတ်ကသူတို့ကိုဘယ်လောက်ကြည်ကွဲစီမယ်ဆိုတာစဉ်းစားကြမလို့ပါဘူးအဆိုတော့သူတို့သားသမီးတွေကိုရရဆက်ဆက်တက်ဖြတ်ခဲ့တဲ့မူသီဆောင်နဲ့နိုင်အောင်တို့ကသူရဲကောင်းတွေလိုမြန်မာပြည်ပြန်ရောက်လာကဒီမိုကရေစီနဲ့လူ့အခွင့်အရေးအကြောင်းပြောနေကြပြီးမီဒီယာတွေနဲ့ဒီမိုကရေစီသမားဆိုသူတွေကရှီမြောက်ဆက်ဆံနေတာကိုတွေ့တဲ့အခါသူတို့ဘလောက်အားငယ်မလဲဒီမိုကရေစီအတွက်ဆိုပြီးသူတို့ရင်ခွင်ထဲကထွက်သွားတဲ့တပ်ဖြတ်ခံခဲ့ရတဲ့သူတို့သားသမီးတွေအတွက်ဘလောက်ယူကျုံမရဖြစ်ကြမလဲဘလောက်ခံစားကြရမလဲအဲ့ဒီတော့ပြည်တွင်းမှာရှိတဲ့88မျိုးသက်ចောင်းသားကောင်းသားအလုံးအနေနဲ့အသက်ခံခဲ့ရတဲ့ចောင်းသားចောင်းသူအလုံးသူတို့မိဘများမိသားစုများနဲ့ကျွန်တော်တို့အလုံးအဖြူစင်ဆုံးပါဝင်ခဲ့တဲ့88ရေတော်ပုံကြီးမျက်နှာထောက်ပြီးဒီနိုင်အောင်နဲ့မိုးသီးဆောင်ဆိုတဲ့လူသက်သမားကိုစုလိုက်ပြုံလိုက်တက်ခဲ့တဲ့သူတွေကိုဝိုင်းဖို့ကြပါဒီနေရာမှာဒါတွေကတော်တယ်မှာဖြစ်ခဲ့တာပြီးခဲ့တာပြီးခဲ့ပြီငါတို့နဲ့ဘာမှမဆိုင်ဘူးငါတို့ကနာမည်ကြီးတွေပဲဆင်သွားရင်လမ်းဖြစ်တယ်မူသီးဆောင်ကငါတို့ဘကသားကလူအောင်နိုင်ရခင်မောင်ယောက်ျားငါတို့မကသားကလူငါတို့ကိုအများကြီးထောက်ပံ့ခဲ့တဲ့သူဆိုတဲ့အတွင်းမျိုးနဲ့အတိမတ်ပြု
ဆက်ဆံခဲ့မယ်ဆိုရင်တက်ခံခဲ့ရတဲ့ကျောင်းသားကျောင်းသူများနဲ့သူတို့ရဲ့မိသားစုတာမကခမရတို့အားလုံးကိုလူခွင့်ရေးနဲ့နေရာမျှတမှုတိုက်ပွဲရဲ့ခေါင်းဆောင်များဖြစ်တိမဲ့ပြုသားတို့အားလုံးနဲ့တကွာဒီမိုကရေစီရေးတစ်ခုလုံးကိုစော်ကားလိုက်တာပဲဖြစ်ပါတယ်။ဒါပေမဲ့ဒီတပ်ဖြတ်မှုတွေကငါတို့တက်မတော်ကိုတိုက်ခိုက်တော်လှန်နေခဲ့တဲ့အချိန်မှာအရှင်းရှင်းဖြစ်ခဲ့တာငါတို့အုပ်ချုပ
ဒီဗီဒီယိုကိုအဆုံးနဲ့ကြည့်ကြည့်ပြီးတော့အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ